လူတွေကလေဘွားမှာအောင်မြင်ခြင်းတွေပိုကောင်းတဲ့အနာဂတ်ကိုတိဆောက်ခြင်းတွေဆိုပြီးကိုယ့်ရဲ့အဖို့တန်းဆုံးအချိန်တွေကိုစက်သေးကြတယ်ပေါ့ဟုတ်တယ်ဗျာအများစုကအဲ့ဒီလိုပဲဖြတ်တန်းနေကြတာလေ ဟုတ်တယ်အင်ကိုစွန့်ခွာတယ်အဝေးကိုထောပြီးယုံကန်ကြတယ်ဒါပေမဲ့တကယ်တမ်းတေချာစဉ်းစားကြည့်ရင်လေအဲ့လိုအဝေးကိုထွက်ပြီးအသေးအလဲရှာဖွေနေတဲ့ပိုကောင်းတဲ့ဘဝဆိုတာကကိုအလုံးကြုံဆုံးထိစေခဲ့တဲ့အရာတွေကိုပြန်ပေးဆက်လိုက်ရတာတော့မဖြစ်နိုင်ဘူးလားတကယ်ကိုစဉ်းစားစရာပဲဟုတ်တယ်လေဒီတော့ကိုရချင်တဲ့အရာတစ်ခုအထွဲကိုပိုင်ဆိုင်ထားပြီးတော့အဖို့တန်းဆုံးအရာကိုအရင်အနီးပြန်လှုပ်လိုက်ရတဲ့သဘောမျိုးဖြစ်မနေဘူးလားဆိုတာလေးနဲ့ပဲဒီကနေ့ကျမတို့စီရောက်ရှိလာတဲ့အချက်လက်တွေကိုအသေးစိတ်တူးဆွေလေ့လာပြီးအနှစ်သာရတွေကိုထုံနှုတ်ဆွေးနွေးမဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကလေဘယ်လိုပြောမလဲလူလိုက်ရဲ့ရင်ထဲကအနက်ဆိုင်ဆုံးခံစားချက်တစ်ခုကိုတော်တော်လေးလုခတ်သွားစေမယ့်အရာတစ်ခုလို့ကျွန်တော်မြင်တယ်ဗျဟုတ်ကဲ့မဖြစ်လို့လဲဆိုတော့ဗျာကျွန်တော်တို့အားလုံးအတနည်းမှုတနည်းနဲ့လေကိုယ့်ရဲ့မူလစာကိုစွန့်ခွာပြီးဘဝကိုယုံကန်နေကြရတူလေးကြီးပဲဖြစ်နေလို့ပါပဲအတိအကျပဲတေချာပါတယ်ရှင်ဒီနေ့လေ့လာတော့မယ့်အဓိကအရင်မြစ်ကတော့လေစာရေးသူမျိုးတန်းစော်ချစ်မိုးရေးထားတဲ့အင်အလွမ်းကဗျာဆွဲကဗျာလေးပဲဖြစ်ပါတယ်မျိုးတန်းစော်ရဲ့ကဗျာပေါ့ကောင်းတယ်ဗျာဟုတ်တယ်ဒီကဗျာလေးတွေမှာဆိုရင်ငယ်ဘဝအမတ်တရားတွေရင်နောက်ပြီးနိုင်ရက်ချားမှာယုံကန်ရတဲ့ဘဝအမောတွေနဲ့အဲ့ဒီအမောတွေကြားကနေမိသားစုရဲ့တောင်မိုးကိုဘယ်လိုနားတယ်လားတလဲဆိုတာကိုအသေးစိတ်ပုံဖော်ထားတယ်ပေါ့နော်လွမ်းစစ်ကိုတော်တော်လေးချီမိမိရေးဖွဲ့ထားတဲ့သဘောရှိတယ်ဒါပေါ့ဆိုတော့ကျမတို့ရဲ့ဒီနေ့ရည်ရွယ်ချက်ကတော့လေဒီကဗျာတွေကစာသားတွေရဲ့နောက်ွယ်မှာရှိနေတဲ့လူစိတ်သဘောဝါနဲ့စိတ်ပိုင်းဆိုင်ရာတွန်းအားတွေကိုဒါကိုတေချာလေးဖြည့်သွင်းကြည့်ကြဖို့ပါကောင်းပါပြီဆက်ပါဗျာအဖေခုံးပေါ်ထိုင်ပြီးရေမောခဲ့ရတဲ့အချိန်လေးနောက်ပြီးအမေချက်ကျွေးတဲ့သမင်းဟင်းကိုအရာသာရှိရှိစားခဲ့ရတဲ့နေ့ရက်တွေပေါ့လေလူတိုင်းလူလိုဂျုံဖူးတဲ့အမတ်တရားတွေပေါ့ဟုတ်တယ်ဒါပေမဲ့ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကစာရေးသူကအဲ့ဒီအချိန်တုန်းကဒါတွေကိုထာမနီယတ်ကလေးပဲထင်မှတ်ခဲ့တယ်လို့ဆိုထားတာပဲဒါလေးကတော်တော်စဉ်းစားစရာပဲနော်ဟုတ်တယ်ဗျအဲ့ဒီထာမနီယတ်ဒီဆိုတဲ့စကားလုံးကလေတော်တော်လေးကိုအတိတ်ပြနှက်ဆိုင်တယ်လို့ပြောလို့ရတယ်စိတ်ပညာမှာဆိုရင်ဒါကို hedonic adaptation သို့မဟုတ်စိတ်ခံစားမှုဆိုင်ရာပုံမှန်ဖြစ်တည်သွားခြင်းသဘောတရားနဲ့ရှင်းပြလို့ရတယ်ဗျစိတ်ခံစားမှုဆိုင်ရာပုံမှန်ဖြစ်တည်သွားခြင်းဆိုတော့ဘယ်လိုမျိုးလဲရှင်နည်းနည်းလေးရှင်းပြပါလားဒီလိုဗျာလူတွေရဲ့ဦးနောက်ကလေဘလောက်ပဲကောင်းမွန်တဲ့အရာတွေလုံခြုံနှွေးထွေးတဲ့အရာတွေကိုနေ့စဉ်ရရှိနေပါစေအချိန်တစ်ခုရောက်တဲ့အခါအဲ့ဒါကိုအထူးတလေကြီးစုတင်ရမယ့်အရာလို့မမြင်တော့ဘူးဟုတ်တာလေရိုးသွားတဲ့သဘောမျိုးပေါ့အတိအကျပဲဒါဟာဖေးရိုးဖြစ်စင်ပဲလို့ထမှတ်လိုက်တတ်တယ်အဖေရဲ့ကရုဆိုင်မှုအမေရဲ့မေတ္တာပါတဲ့ထမဲဟင်းဆိုတာတွေဟာနေ့တိုင်းကြုံတွေ့နေရတဲ့အခါခလီတယောက်ရဲ့ဦးနောက်ကဒါဟာငါ့ရဲ့ပုံတွေအခြေခံအဆင့်ပဲလိုအပ်ချက်ပဲလို့မိတ်ယူသွားတယ်baseline လို့ဖြစ်သွားတာပေါ့နော်ဟုတ်တယ်ဗျာဒါကြောင့်အဲ့ဒီအချိန်မှာဒီအရာတွေရဲ့တန်ဖိုးကိုတေချာမသိကြတာပါကျမဒီနေရာမှာခဏလေးဖြတ်ပြောချင်တယ်ဒါဘာနဲ့တူလဲဆိုတော့လေကျမတို့လေကိုရှူဆိုင်နေတဲ့အချိန်မှာလေရက်တန်ဖိုးကိုမသိဘူးလေဒါပေမဲ့ရေအောက်ရောက်သွားမှလေပြက်သွားတော့မှလေကိုတန်ဖိုးထားတာသူလိုမျိုးဖြစ်နေတာပေါ့ဟုတ်တယ်ဗျတကယ်ကိုထိမိတဲ့ဥပမာပဲမိသားစုနဲ့အတူရှိနေချင်းတွေဟာတာမန်ကလျန်ကလူထင်ရပေမဲ့တကယ်တမ်းမှာအဲ့ဒီအချိန်ဒီကအဖိုးတန်ဆုံးဖြစ်နေတတ်တာကိုဒါဆိုရင်လေဘာကြောင့်လူတွေကအဲ့ဒီလိုလုံခြုံတွေးထွေးတဲ့အချိန်တွေကိုကြော်လွန်သွားမှသာအဖိုးတန်မှန်းတည်လာရတာလဲရှင်ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကလူတွေရဲ့တဘာဝကိုကစန့်ကျင်ဘက်အချင်းတွေတခုကိုရောက်တာမှသာမူလရာကိုပြန်လဲတန်ဖို့ထားတတ်လာတာဗျစောကပြောသလိုတာမန်လို့ထင်ရတဲ့အရာတွေကပဲဘဝရဲ့အခိုင်အမာဆုံးစိတ်ပိုင်းဆိုင်ရာအုတ်မြစ်ဖြစ်နေတာကိုအဝေးရောက်မှတည်လာတာပေါ့ဒါဆိုရင်ဒီအားနဲ့အားလုံးရဲ့အသေးဖေကဘာများဖြစ်မလဲဆိုတာကိုကြပြရဲ့နောက်တစ်ပိုက်နဲ့ဆက်ကြည့်အောင်လေကြပြထဲမှာစာရေးသူကနိုင်ငံသားမြေမှာဘဝအတွက်ရုန်းကန်နေရချင်းပင်ပိုင်းတဲ့ညတိုင်းအိမ်ကိုတတိရတယ်လို့ဖော်ပြထားတယ်ဟုတ်တယ်။နှွေးထွေးတဲ့အတက်ကနေခက်ခဲချမ်းတဲ့ပစ္စုပန်ကိုရောက်လာတဲ့အပိုင်းဖို့ဟုတ်တယ်။အထူးသဖြင့်လေအမေရဲ့ထမင်းစားပြီးပြီလားဆိုတဲ့အတန်ရဲ့နောက်ပြီးအဖေရဲ့ကျမရေး group sign တော်ဆိုရဲစကားသံတွေကိုပို့ပြီးလွှမ်းလာတဲ့တကယ်တော့ဒါတွေကအရန်ကိုရိုးရှင်းတဲ့စကားခွန်းလေးတွေနော်အဲ့ဒါကြောင့်ကျမစိတ်ထဲမှာတွေးမိတာကအကွာဝေးဆိုတာဒီလိုရိုးရှင်းတဲ့စကားခွန်းလေးတွေရဲ့အတိပယ်ကိုပို့ပြီးကျဲလောင်လုပ်ပြီးအတန်ချဲဆက်တစ်ခုနဲ့များတူနေမလားလို့ပါဟုတ်တယ်
ဟောဘာလို့ဒီတာမန်စကားလေးတွေကအဝေးလောက်မှာအဲ့လောက်တောင်ကြီးကျယ်ခမ်းထားတဲ့အဓိပ္ပာယ်တွေဖြစ်လာရတာလဲအင်ကိုလွမ်းတာဆိုတာတကယ်တော့အဆောင်အုံကိုလွမ်းတာမဟုတ်ပဲအဲ့ဒီကျူးဆိုင်မှုတွေကိုလွမ်းတာမဟုတ်လား အတိအကျပဲဗျဒီအချက်ကိုပိုချေပြန့်တဲ့ပူရင်ကြီးနဲ့ချိတ်ဆက်ကြည့်မယ်ဆိုရင်လေဟိုနိုင်ငံခြားမှာတွားရောက်အလုပ်လုပ်ကင်တဲ့ဒါမှမဟုတ်လူစိမ်းတွေကြားမှာယွန်းကန်ရတယ်ဆိုတာဘယ်လိုပြောမလဲအကျိုးအမြတ်ပေါ်အခြေခံတဲ့ဆက်ဆံရေးတွေလွမ်းမိုးနေတဲ့ကဘာကြီးတဲ့ကိုရောက်သွားတာလေဟုတ်တယ်နော် transactional fit ဆက်ဆံရေးတွေပေါ့မှန်ပါပြီအဲ့ဒီလောကမှာခမ ्या တို့လူတွေကတန်ဖိုးထားတယ်ဆိုတာဟိုခမ ्या ရဲ့လုံနိုင်စွမ်းပေါ်မှာပဲမူတည်တယ်လုပ်ငန်းခွင်ကမန်နေဂျာကဒီနေ့အလုပ်ကြီးပြီလားတာဂက်ပြီးပြီလားဆိုတာပဲမင်းပါပဲလေသူတို့မေးတဲ့မေးခွန်းတိုင်းဟာခမ ्या စီကရနိုင်မဲ့ရက်လက်နဲ့ပဲသက်ဆိုင်နေတယ်ရှင်းသွားပြီငါဘာလို့ပေးနိုင်တယ်လဲဆိုတာပေါ်မှာပဲငါရဲ့တန်ဖိုးကစွန့်ဖြတ်ခံရတာကိုဟိုအလုံးလုံးနိုင်ရင်တန်ဖိုးရှိမယ်မလုံးနိုင်ရင်တန်ဖိုးမရှိဘူးကွာဟုတ်တယ်ဗျာဒါပေမဲ့ဖုန်းထဲကနေကြားရတဲ့အမေရဲ့သမင်းစားပြီလားဆိုတဲ့မေးခွန်းကလေရက်လက်ကိုမေးတာမဟုတ်ဘူးခမ ्या ရဲ့ဖြစ်တည်မှုရှင်သန်မှုသက်သက်ကိုဂယူးဆိုင်ပြီးမေးတာဗျာတကယ်ကိုကွာရချက်ကြီးမားတယ်နော်အဖေရဲ့ကျမရဲ့ဂယူးဆိုင်တော့ဆိုတဲ့စကားကလေဟိုခမ ्या အောင်မြင်တဲ့ဖြစ်စေကြာရှုံးတဲ့ဖြစ်စေပေးတဲ့အချွင်းချက်မရှိချစ်ချစ်မေတ္တာ unconditional love ကိုပြသနေတာလေဒါပေါ့အချွင်းချက်မရှိဘူးဆိုတာအရန်ရေးကြီးတယ်ဟုတ်တယ်အရွယ်ရောက်လာတဲ့လူကြီးတယောက်အနေနဲ့လောကကြီးကိုရင်ဆိုင်ရတဲ့အခါလေကိုယ့်စီကဘာအကျိုးမြတ်မမျိုးလင်းပဲကိုယ့်ရဲ့ရှင်သန်မှုသက်သက်ကိုပဲစိုးရင်ပေးမဲ့သူဆိုတာမိဘကလွယ်ရင်မရှိသလောက်ရှားပါသွားပြီဗျာဒါကြောင့်မလို့ဒီရိုးရှင်းတဲ့အတန်လေးတွေကနားထဲမှာမြေပေးတင်ထနေတာချင်းဖြစ်ပါတယ်တကယ်ကိုထိမိတဲ့ကွာခြားချက်ပဲရှင်ရုံးကလူတွေကမင်းပါပြီးပြီလဲလို့မေးချိန်မှာမိဘကမင်းဝိုးပြီလားလို့မေးတာ哦တစ်ဖက်ကကိုယ့်ရဲ့အရေးချင်းကိုအကယ်ဖြစ်နေချိန်မှာအခြားတစ်ဖက်ကကိုယ့်ရဲ့အသက်ရှူနေမှုကိုပဲကျေးဇူးတင်နေတာမျိုးပေါ့လေဟုတ်တယ်အဲ့ဒါပဲဒါကြောင့်လေအဝေးရောက်သွားတဲ့အခါအဲ့ဒီလိုစစ်မှန်တဲ့စကားလေးတွေရဲ့တံမိုးကရင်ထဲကိုတဲတဲလာမှန်တာပဲထင်မယ်ဒီနေရာမှာတကယ်ကိုစိတ်ဝင်စားစရာကောင်းလာတာကလေနောက်ထပ်စဉ်းစားစရာတစ်ခုရှိသေးတယ်ဘာများလဲဗျာအကြောင်းအရာပေါ့နော်ပိုက်ဆံနဲ့အဝယ်လို့ရတဲ့အရာတွေအများကြီးရှိပေမဲ့မိဘတွေနဲ့အတူနေခဲ့တဲ့ပျော်ရွှင်မှုကိုတော့ဘယ်အရာနဲ့မှအစားထိုးလို့မရဘူးလို့ရေးဖွဲ့ထားတာလေးပါဟုတ်ကဲ့အဲ့ဒါကတော်တော်ရေးကြီးတဲ့အသီးမြင်မယ်ဟုတ်တယ်လေကျမတို့လူဖွဲ့စီမှာလူတွေကဘဝကိုပိုခေါင်းအောင်လုပ်မယ်မိသားစုကိုပိုပြီးထောက်ပံ့နိုင်အောင်လုပ်မယ်ဆိုပြီးအိမ်ကိုစွန့်ခွာအဝေးကိုထွက်ပြီးပိတ်ဆံရှာကြတယ်ပေါ့ဒါပေမဲ့တကယ်လည်းစဉ်းစားကြည့်ရင်လေသူတို့ရှာဖွေခြင်းတဲ့အကောင်းဆုံးဘဝဆိုတာအမေချက်တဲ့ထမင်းစားရင်အဖေပခုံးပေါ်ထန်ခဲ့ရတဲ့အဲ့ဒီအချိန်တွေမှာကလေးကအန်ရရှိခဲ့ပြီးသားဖြစ်နေတယ်ဆိုတော့တန်တရားလည်းနေတဲ့အဖေပြက်လေးဖြစ်မနေဘူးလားတကယ်ပါပဲငွေချင်းနဲ့အစားထိုးမရနိုင်တဲ့မိသားစုဘဝရဲ့ပျော်ရွှင်မှုပေါ့ဟုတ်တယ်လေပိုက်ဆံရဖို့အတွက်ပိုက်ဆံနဲ့ဝယ်မရတဲ့အရာတွေကိုစသေးလိုက်ရတဲ့သဘောမျိုးပေါ့နော်ဒီတန်ဆရာလည်းနေတဲ့ကိစ္စကခစ်တဲ့လုံဖွဲ့အစည်းရဲ့အကြီးမားဆုံးအကျင့်ဒေးတစ်ခုလို့တော့ပြောလို့ရတယ်ဗျာရုပ်ဝတ္ထုပြည့်စုံမှု material wealth ဟာလူဘဝရှင်တန်ရဲ့အတွက်မရှိမဖြစ်လိုအပ်တာကိုတော့ညှင်းလို့မရဘူးလေဒါပေါ့ငွေမရှိရင်လည်းမဖြစ်ဘူးလေဟုတ်တယ်အဝယ်စားနေစရာစားစရာကျမရဲ့ဆောင်းရှောက်မှုတွေအတွက်ငွေကြီးကအရေးပါပါတယ်ဒါပေမဲ့ပြဿနာကလူတွေဟာတက်တောင့်တက်တာရှိမှုနဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုကိုရောထွေးသွားကြတာပါပဲငွေကြီးကတက်တောင့်တက်တာရှိမှုကိုတော့ပေးနိုင်ပါတယ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုနဲ့ပျော်ရွှင်မှုကိုတော့အစားမထိုးနိုင်ဘူးဗျာဆိုလိုတာကကျမတို့ဈေးကြီးဆုံးအိပ်ယာကိုဝယ်လို့ရပါမယ်အပူပင်ကင်းတဲ့နစ်နစ်ချိုက်ချိုက်အိပ်ပျော်ခြင်းကိုတော့ဝယ်လို့မရဘူးဆိုတာမျိုးပေါ့နော်အတိအကျပဲနောက်ပြီးတိမ်မွေးတဲ့ကွာခြားချက်တစ်ခုရှိသေးတယ်နိုင်ငံသားမှာအလုပ်လုပ်လို့လာစားကောင်းကောင်းရမယ်အကောင်းဆုံးဈေးရုံမှာဈေးကူလို့ရမယ်ပေါ့ဒါပေမဲ့ကိုဖျားနာနေတဲ့အချိန်ကိုလည်းမင်းမှလာထိုင်ပြီးကိုနှစ်ဖူးကိုဆိုင်ရင်တကယ်ကိုစိတ်ပူနေမဲ့အမေရဲ့အကြီးမျိုးကိုဝယ်လို့မရဘူးဗျာတကယ်ပါဘလို့မှငားရဲလို့မရနိုင်တဲ့ရတယ်ပေါ့ဟုတ်တယ်နောက်ပြီးအလုပ်တွေပင်ပန်းလို့စိတ်တက်ကြနေခြင်းမှာဘာမှမဖြစ်ဘူးအကုန်အဆင်ပြေသွားမှာပါလို့ဘာအကြောင်းပြချက်မှမလို့ပဲအားပေးမဲ့အဖြစ်ရဲ့အတမ်းမျိုးကိုလည်းဘလောက်ပိတ်ဆံပေးဝယ်လို့မရနိုင်ပါဘူးဘာလို့လဲဆိုတော့အဲ့ဓာတွေကမိသားစုရဲ့နှွေးထွေမှုဆိုတဲ့ခံစားချက်တက်ဖြစ်နေလို့ပါပဲဟုတ်ပါတယ်ဒါပေမဲ့ကျမတို့ကမိသားစုကိုချစ်လွန်းလို့ပဲသူတို့ကိုပြည့်ပြည့်စုံစုံထားချင်လွန်းလို့ပဲခုလိုထွက်လာခဲ့ကြတာလေဒီတော့ထောက်ပံ့ပေးခြင်းတဲ့စန္ဒာနဲ့အတူရှိနေပေးရမယ့်အချင်းကြီးဆိုတဲ့နှစ်ခုကြမှာအမြဲတမ်းပဋိပက္ခဖြစ်နေတာပေါ့ဟုတ်တယ်ဗျာအမြဲတမ်းလွန်ဆွဲနေရတဲ့အရာနှစ်ခုပေါ့တချို့အရာတွေဟာဆုံးရှုံးသွားမှဒါမှမဟုတ်ဝေးကွာသွားမှတန်ဖိုးကိုပိုသိရတယ်ဆိုတာဒီနေရာမှာအသေးချာပေါ်လွဲနေတယ်ကြပြဆရာကဒီနာကျင်မှုကိုအဝေးရောက်နေတဲ့ချင်း
ပိတ်ဆန်နေရှာနိုင်နေတဲ့အချိန်မှာပဲရေးဖွဲ့ခဲ့တာကိုကောင်းပြီအဲ့ဒီလိုလွန်ဆွဲဖွဲတွေကိုဖျက်တမ်းနေတဲ့နောက်မှာတော့လေကဗျာရဲ့နောက်ဆုံးအပိုင်းကိုရောက်လာတယ် အနာဂတ်အတွက်မျောလင်းချက်အပိုင်းပေါ့ ဟုတ်တယ်အတိတ်ကိုလွမ်းဆွတ်တယ်ပိစုပန်မှာခက်ခဲကြမ်းတမ်းစွာယုံကန်ရတယ်ပြီးတော့ငွေချင်းနဲ့အစားထိုးမရတဲ့မိသားစုရဲ့တန်မိုးကိုနားလည်လာတယ်ဒီစင့်တွေကိုဖျက်တမ်းပြီးတဲ့နောက်မှာတော့ကဗျာရဲ့ဇက်ကြောင်းဟာအနာဂတ်အတွက်တစ်ခုတည်းတော့မျောလင်းချက်စီကိုဥတီသွားမှာတော့တယ် ဘလို့မျောလင်းချက်မျိုးလဲဗျာ ကဗျာထဲမှာစာရေးသူကတနေ့တားတားမော်ထမီးပြန်လာပြီးလို့ပြောနိုင်မဲ့နေ့ကိုပဲနေ့တိုင်းမျောလင့်နေမိတယ်လို့ရေးဖွဲ့ထားပါတယ်ဒီအချက်ကကဗျာရဲ့စိတ်ခံစားမှုအမြင့်မားဆုံးနဲ့အထီးဆုံးအပိုင်းဖြစ်မယ်လို့ထင်ပါတယ် တကယ်ကိုခံစားရတဲ့အပိုင်းပါပဲ ဟုတ်တယ်လေလောကကြီးမှာအောင်မြင်မှုတရက်ဖူတွေစောင်းဖို့ချမ်းသာကြွယ်ဝဖို့ဆိုတာဒီထက်အိမ်တကာဝမှာရပ်ပြီးပြန်လာပြီလို့ပြောခွင့်ရဖို့ကဘာကြောင့်လူတယောက်အတွက်အကြီးမားဆုံးဆုတောင်းတစ်ခုလို့ဖွင့်နေရတာလဲရှင် ဒါကအရေးကြီးတဲ့မေခွန်းတစ်ခုဖြစ်ပေါ်စေပါတယ်ဗျာဒီမေခွန်းကလူတစ်ယောက်ရဲ့အနည်းဆုံးစိတ်ပိုင်းဆိုင်ရာလောကချက်ကိုထောက်ပြနေတာပါစာပေရင်ကျေးမှုနဲ့စိတ်ပညာမှာဆိုရင်ဒါကို hero's journey တော့မို့သူရဲ့ကောင်ရဲ့ခရီးစဉ်ဆိုတဲ့သဘောတရားနဲ့ရှင်းပြလို့ရတယ် ဟုတ်ကဲ့ဘာလို့မျိုးလဲရှင် ဇလန်တိုင်းမှာဇလိုက်ဟာအင်ကိုစွန့်ခွာတယ်အခက်ခဲတွေကိုရင်ဆိုင်တယ်နာကျင်မှုတွေသင်ခန်းစာတွေရယူတယ်လေဒါပေမဲ့ခရီးစဉ်ရဲ့အဆုံးသက်ကရွှေထွေးကြီးကိုတွေ့ထော်တာမဟုတ်ဘူးဗျာခရီးစဉ်ရဲ့အဆုံးသက်အစင်မှာဟာကိုစတင်ထွက်ခွာလာခဲ့တဲ့နေရာကိုပုံမရင်ကျက်တဲ့အတိမြင်နဲ့သူပြန်လဲရောက်ရှိသွားခြင်း force ကပြန်ဖြစ်သွားခြင်းပါပဲ ဆိုလိုတာကခရီးစဉ်တစ်ခုလုံးရဲ့အဆုံးသက်ဟာအစပြုခဲ့တဲ့ညပဲဆိုတဲ့သဘောပေါ့နော် ဟုတ်တယ်ဗျာဒါကြောင့်ပြန်လာပြီးဆိုတဲ့စကားစုလေးဟာရိုးရှင်းပေမဲ့ခက်ခဲတဲ့ခီးစဉ်ကြီးတစ်ခုကိုဖျက်တမ်းပြီးနောက်အလုံးကျုံဆုံးနေရာတစ်ခုစီကိုပြန်လဲရောက်ရှိသွားခြင်းကိုကိုစားပြုနေတာပါ ဒါဆိုရင်ပြန်လာပြီဆိုတာကရုပ်ပိုင်းဆိုင်ရာအရာအိမ်ကိုပြန်ရောက်တာတင်မဟုတ်ပဲနဲ့လေကိုယ့်ရဲ့မူလအစစ်အမိုင်းဖြစ်တည်မှုစီကိုပြန်ရောက်သွားလဲလို့ပြောလို့ရမလား အတိအကျပါပဲဗျာ ဘာလို့လဲဆိုတော့နိုင်ငံခြားမှာကိုကအလုပ်သမားဖြစ်ခြင်းဖြစ်မယ်မန်နေဂျာဖြစ်ခြင်းဖြစ်မယ်နိုင်ငံခြားသားဆိုတဲ့ခေါင်းစဉ်တက်ခံရတာဖြစ်ခြင်းဖြစ်မယ်လေဒါပေမဲ့အိမ်တကာဝကိုခြေချလိုက်တဲ့အချိန်မှာတော့အဲ့ဒီခေါင်းစဉ်တွေယာဒူးတွေအထီးကျန်မှုတွေအလုံးကိုချွတ်ချလိုက်လို့ရသွားပြီလေအဲ့ဒီအချိန်မှာကိုကမိဘနှစ်ပါးရဲ့သားဒါမှမဟုတ်သမီးဆိုတဲ့အစစ်အမှန်ဆုံးနဲ့အလုံးကျုံဆုံးတိုက်တဲ့တစ်ခုတည်းကိုပဲပြန်ရောက်သွားတာပေါ့နော် တဘောအဲ့ဒါကြောင့်လဲပြင်ပလောကကြီးမှာကျွန်တော်တို့ဝစ်စင်ထားရတဲ့မျက်လာပုံတွေကာကွယ်ရေးရန်တရားတွေအားလုံးကိုအိမ်ရောက်မှသာလုံလုံခြုံခြုံနဲ့ချွတ်ချခွင့်ရတာဗျာ တကယ်ပါပဲ အဲ့ဒီလိုချွတ်ခွင့်ရမယ်နေတဲ့နေ့ရှိနေသေးတယ်ဆိုတော့မျောလင့်ချက်ကပဲပြစ်စုပန်မှာကြုံတွေ့နေရတဲ့စင်ရဲဒုက္ခတွေကိုခံနိုင်ရရှိအောင်လုပ်ပြနေတာဖြစ်ပါတယ်အိမ်အပြန်ခရီးဆိုတာခန္ဓာကိုယ်ပြန်လဲရောက်ရှိခြင်းထက်ဆုံးရှုံးသွားတဲ့မိသားစုရဲ့အချိန်တွေကိုပြန်လဲရှာဖွေခြင်းပဲဖြစ်ပါတယ်ဗျာ တကယ်ကိုလိမ့်နေပါတယ်အခုဆိုရင်ကျမတို့ဟာမျိုးတန်းစော်ခေါ်ချစ်မိုးရေးသားထားတဲ့အိမ်အလွမ်းကဗျာတွေကအကြောင်းအရာတွေကိုအသေးစိတ်တူးဆွဲလေ့လာခဲ့ကြပြီပါပြီဒီဆွေးနွေးမှုကနေကစင်တာမန်လူထီရန်နဲ့ငေဘွားရဲ့တန်ဖိုးတွေဟာတကယ်တော့ဘွားရဲ့အခိုင်အမာဆုံးဆွဲအားတွေဖြစ်ခဲ့ကြောင်းမြင်တွေ့ခဲ့ရပါတယ် ဟုတ်တယ်ဗျာနော်ဘီနိုင်ငံရချားမှာယုံကန်ရချိန်ကြရတဲ့မိဘတွေရဲ့အတန်လေးတွေဟာအချွင်းချက်မရှိချစ်ချင်းမေတ္တာရဲ့တင်ကိတေတွေဖြစ်ချောင်းလေတေချာနားလေခဲ့ရတယ်လေ အင်းငွေချင်းနဲ့အစားထိုးပဲယူလို့မရတဲ့မိသားစုပျော်ရွှင်မှုရဲ့အရေးပါပုံနဲ့အရာလို့ရဲ့နောက်ဆုံးပန်းတိုင်ဟာပြန်လာပြီလို့ပြောနိုင်မယ်အင်ပြန်ခိတာဖြစ်တယ်ဆိုတာကိုပါအပြည့်ပါနားလည်ခဲ့ကြရပါတယ်ရှင် ဒီကဗျာကနေရလိုက်တဲ့အကြီးမားဆုံးသင်ခန်းစာကတော့အတိတ်ကိုလွမ်းဆွခြင်းကနေတဆင့်ကိုယ့်ရဲ့လက်ရှိပိစုပန်မှာရှိနေတဲ့အရာတွေကိုတမိုးထားတတ်ဖို့တတိပေးလိုက်တာပါပဲဗျာ ဟုတ်ပါတယ်ဒါကြောင့်ဒီနေ့အစီအစဉ်ကိုအဆုံးသတ်တဲ့အနေနဲ့လေကျမတို့အားလုံးရဲ့ယင်ထဲမှာတွေးတိုးစရာမေးခွန်းတစ်ခုချန်ထားပဲခြင်းပါတယ် ဘာမေခွန်းနေများလဲဗျာ ကျမတို့လူသားတွေဟာလေမိမိတို့ရဲ့မူလအစမိသားစုရဲ့တန်ဖိုးနောက်ပြီးလုံခြုံနှွေးထွေးမှုပဲတန်ဖိုးကိုအဝေးရောက်သွားပြီးမှဒါမှမဟုတ်ဆုံးရှုံးသွားပြီးမှသာအမှန်တကယ်နားလည်နိုင်ကြတာလားအမြဲတမ်းအဲ့လိုလစ်ဟာသွားမှသာတန်ဖိုးကိုသိရတဲ့တန်တရားထဲမှာပဲလင်းနေကြရတော့မှာလား တော်တော်လေးစဉ်းစားစရာပဲနော် ဟုတ်ကဲ့လေဒါမှမဟုတ်အခုလက်ရှိမိသားစုနဲ့အတူတူရှိနေချိန်မှာပဲနောက်10နှစ်ကြာရင်ကအသက်အတန်ပြန်လွမ်းဆွရမယ့်အချိန်တွေဟာအခုငါဖြတ်တန်းနေတဲ့ဒီတာမန်နေ့ရက်လေးတွေပါလားဆိုတာကိုကြိုတင်သိရှိပြီးအဖို့တန်ဆုံးဖြစ်အောင်ဘလို့ဖန်တီးတည်ဆောက်ကြမလဲဆိုတာကတော့နားဆင်သူတွေဆက်လက်စဉ်းစားစရာပါပဲရှင်အားလုံးပဲနောက်ထပ်အစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ